မာရဝီစီယာဗုဒ္ဓရုပ်ပါရမီကြီးတည်ထားကိုရခြင်းနဲ့ပတ်သက်ပြီးရှင်းလင်းပြောကြရမှာပြည်သူတွေခက်ခဲကြက်တဲပြီးခက်ပြက်နေချိန်မှာမြန်မာပြည်ရဲ့ထိတ်သည့်ခရိုနီတထေးကြီးတွေကနေပြည်တော်မှာစစ်ကောင်းဆောင်မင်းအောင်လှိုင်တည်နေတဲ့ဖျားအတွက်ငွေကျပ်16ဘီလီယံကျော်လူဒန်းခဲ့ကြပါတယ်ကဘာမှာညံတော်အမြင့်ဆုံးလို့ကြွေးကြော်ထားတဲ့ကြောက်စစ်ရုပ်ပွားတော်တိဆောက်ပီးစီမှုအခြေအနေကိုပြသဖို့ထိတ်တန်စီဝါရေးလုပ်ငန်းရှင်တရာကျော်ကိုစစ်ကောင်စီကဇွန်လ28ရက်နေ့မှာနေပြည်တော်ကိုဆင့်ခေါ်ခဲ့တာပါအဲ့ဒီတရက်ထဲမှာရင်စီဝါရေးလုပ်ငန်းရှင်102ဦးရဲ့စုစုပေါင်းလူဒန်းမှုငွေပမာဏဟာကျပ်ငွေ16ဘီလီယံကျော်ရှိတယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်အဲ့ဒီပွဲကိုတက်ရောက်လာသူတွေထဲမှာဒေါန်ဆန်းစုကြည်ကိုအမေရိကန်ဒေါ်လာ5သိန်းခွဲလက်ထိုးခဲ့ရတယ်ဆိုပြီးစစ်ကောင်စီဘက်ကနေတက်တည်ထွက်ပေးခဲ့သူစေပိုင်ကုမ္ပဏီပိုင်ရှင်မောင်ဝိတ်လည်းပါဝင်ပါတယ်ဦးမောင်ဝိတ်ရဲ့အဲ့ဒီထွက်ဆိုချက်တစ်ခုနဲ့တင်ဒေါန်ဆန်းစုကြည်က1003နှစ်ဒေါက်တာဇော်မြင့်မောင်က1010နှစ်ချမှတ်ခံထားရပါတယ်အနာသိန်းကောင်းဆောင်တဲတဲ့ဖျားအတွက်လူငွေပေးရပွဲတက်ရောက်လာသူတွေတဲ့ထူးကုမ္ပဏီအုပ်စုပိုင်ရှင်ဦးတေစာနဲ့ကမောဒလုပ်ငန်းစုပိုင်ရှင်ဦးအောင်ကိုဝင်တို့ကလွဲပြီးမြန်မာနိုင်ငံအချမ်းသာဆုံးစီးရင်ဝင်ဒိဋ္ဌိကျဲလုပ်ငန်းရှင်အားလုံးဒီပါပါဝင်တာကိုတွေ့ရပါတယ်ထိတ်ဆုံးအလူရှင်3ဦးအနေနဲ့ကတော့စီပီပန်ဥက္ကဋ္ဌဦးခင်မောင်အေးကကျပ်သိန်းပေါင်း1000ကျော်ဝေမာကုမ္ပဏီပိုင်ရှင်ဦးကျေးကကျပ်သိန်း1000အေဒင်ကုမ္ပဏီအုပ်စုပိုင်ရှင်ဦးဝနခိုင်ကကျပ်သိန်း1000ခွဲလူဒန်းခဲ့ပါတယ်ဝေမာကုမ္ပဏီပိုင်ရှင်ဦးကျေးဟာဘိန်းပြင်ဟောင်းလော်စစ်ဟန်နဲ့အတူအေရှာဟောင်းကုမ္ပဏီကိုပူးရဲတည်ထောင်ခဲ့သူပါလက်ရှိမှာလည်းအဝေးပြေးလန်းတည်ဆောက်ရေးတပ်ထုတူဖော်ရေးအပါအဝင်လျှက်စစ်တားအပေးစက်ရုံတွေအထိလုပ်ငန်းမျိုးစုံလုပ်ကိုင်နေသူဖြစ်ပါတယ်စစ်ကောင်းသောမင်းအွန်လိုင်းကိုဒုတိယအများဆုံးအလူပေးတဲ့စီးပွားရေးလုပ်ငန်းရှင်တွေကတော့နော်ဝေးဆက်သွယ်ရေးကုမ္ပဏီတယ်လီနော်မြန်မာပြည်ကထွက်ခွာသွားတဲ့နောက်အဲ့ဒီဆက်သွယ်ရေးလုပ်ငန်းကိုလုပ်ကိုင်ခွင့်ရရှိထားတဲ့ရွှေပြိုင်မြူကုမ္ပဏီအုပ်စုပိုင်ရှင်ဦးသိန်းဝင်းစောအရှာဟောကုမ္ပဏီပိုင်ရှင်ဦးထွန်းမြတ်နိုင်တို့အပါအဝင်ကြန့်ခိုင်ရေးပါတီရဲ့ထိပ်သီးခေါင်းဆောင်ဟောင်းဦးအောင်တောင်းရဲ့သားသမီးတွေဖြစ်ကြတဲ့လက်ရှိရတဲ့အကြီးအကဲဗိုလ်ချုပ်ကြီးမိုးအောင်နဲ့ UAB ပန်ပိုင်ရှင်ဦးနေအောင်တို့မိသားစုတွေဖြစ်ကြပြီးသူတို့တွေဟာကျပ်သိန်း9000ကျော်စီအလူငွေထည့်ဝင်သူတွေဖြစ်ပါတယ်ကျပ်သိန်း1000ကနေသိန်း9000အထိအလူငွေထည့်တဲ့လုပ်ငန်းရှင်တွေကတော့ ARD ပန်ပိုင်ရှင်ဦးစောစော AR ဟင်းသာလုပ်ငန်းစုနဲ့ Event ပိုင်ရှင်ဦးစောဝင်းရှင်ရွှေတောင်ကုမ္ပဏီကဦးအောင်ဇော်နိုင်ဆက်သုံးသည့်လုပ်ငန်းရှင်ဒေါက်တာဝင်းမြင့်ယူဇနာကုမ္ပဏီပိုင်ရှင်ဦးထေးမြင့်ဒဂုံအင်တာနက်ရှင်နယ်ကုမ္ပဏီပိုင်ရှင်ဦးဝင်းအောင်ဟိုတယ်လုပ်ငန်းရှင်ဦးရန်ဝင်းနဲ့ရွှေတန်လွင်ကုမ္ပဏီစကိုင်းနက်ပိုင်ရှင်ဦးကျော်ဝင်းတို့ဖြစ်ကြပါတယ်ဝိုင်းရဲနိုင်ငံရေးသမားတူဦးဖြစ်တဲ့တရားလွတ်တော်ရှင်းနေဦးကြည်မြင့်ကတော့မြန်မာပြည်တွင်ကပြည်သူတွေရဲ့ဘဝဟာစစ်တပ်ရဲ့အနိုင်ကျင့်မှုတန်းကိုအလူအလဲခံနေရတယ်လို့ပြောပါတယ်အခုထိတ်သည့်စီးပွားရေးလုပ်ငန်းရှင်တွေဟာလည်းစစ်တပ်ရဲ့ချင်းချောက်အကြက်ကင်မှုကြောင့်အလူငွေထည့်ရတာဖြစ်တယ်လို့ဆိုပါတယ်ဒီစီဒီရမနီရတဲ့သူတွေအားလုံးစစ်တပ်ပြည်သူများဘူရလက်ဝါရောက်နေပြီဒီလိုခေါ်ပြပြီးတော့ချင်းရတော့သူဒီဖရားကြီးကိုမြန်မြန်ပြေးပြီးစစ်တပ်ကလည်းမလောက်တော့အဲ့တော့အဲ့ဟာကိုဘလက်မေးလို့ခေါ်တယ်ဘယ်သူကလဲလူလူချင်းလဲဆိုနော်ကျွန်တော်ဝင်ကြည့်လို့ပြလာလည်းပဲအစ်ကိုကြောင်းပြပြီးတော့ဒီဖျားကြီးအတွက်လည်းဟာမလာလို့မရဘူးသူ့ကိုပြလိုက်ရှားမယ်လူရမယ်စောစောတို့ကလည်းနေတဲ့ချိန်ပေါ်နေပေါ့မလူလို့မရဘူးအဲ့တော့ကျွန်တော်တို့ပြည်လူမှရှိနေတဲ့ပြည်သူလူထုကတော့စိတ်အားနာရှင်ရဲ့နော်အဲ့ဘယ်လိုအနိုင်ကျင့်အနိုင်ကျင့်မှုကံကိုအလူလဲခံနေရတာအခုဘလောက်လူတွေဘလောက်လူတွေသိရဖြစ်တော့ဘာဖြစ်ရပြီးကျနေပြန်လာကြည့်တော့ဒီလိုသူကမင်းတို့ဘလောက်ကြီးနဲ့ချမ်းသာလာတယ်ဆိုတော့ငါပြီးလေအဲ့တော့ဒီလိုနော်မင်းတို့အတူတူနဲ့အတူတူလဲဘာကြပြမင်းတို့လည်းတခိုးနေပဲတခိုးနဲ့ကြပြကိုလာပြီးတော့ကြီးကျယ်လုပ်ပြီးတယ်ဆိုတော့အချက်ကိနာပဲဗျာအဲ့ဒါပဲခင်ဗျအဲ့ဒါပဲအဲ့ဒါပဲခင်ဗျအဲ့လိုခင်ဗျအဲ့မှာဒီလိုကျတော့သူတို့ကဘာမှမလုပ်ဘူးဖြစ်တော့ပေးဖို့ပါပြင်ခင်ဗျာပေးဖို့ပါပြင်အပြစ်ကိုမျိုးနဲ့ချလို့ရတယ်နော်စစ်တပ်ရန်ကြောင့်စိတ်မပါပေမဲ့အလူငွေထည့်ရတဲ့စီးပွားရေးလုပ်ငန်းရှင်တွေကအများစုဟာတော်လှန်ရေးအဆုံးသက်တိုက်ပွဲမှာပါဝင်နိုင်ခြင်းရှိတယ်လို့လည်းဦးကြည်မြင့်ကသုံးသပ်ပါတယ်ခင်ဗျာအဲ့လိုအခြေအနေကြီးအောက်ပါဗျာကျွန်တော်ကတော့တော်လှန်ရေးကိုအများဆုံးအအောင်တိုက်ကြဖို့ပဲတိုက်ကြလို့ရှိရင်အဲ့မှာသူလည်းပါလာပါနော်တိတ်တိတ်ပါလာမှာနော်ခင်ဗျာမပါဘူးလို့မဖြစ်နဲ့ခင်ဗျာကျွန်တော်ကြည့်ရအများစုကြီးကပါလာမှာ
အမှတ်တမ်းကိုတည်သားလို့လို့ပေါ့ပြောတယ်အဲ့လိုသူတို့ဗိညာဉ်ကြီးတွေကလွယ်လို့အများကြီးကတိတ်တိတ်အပြည့်နဲ့တိုက်ပွဲကြီးကပါတာကြမှာနော်အဲ့ဒါအဲ့ဒါတော့စိတ်သာချပြရတော့အဲ့ဒါတော့အဲ့လိုသူတို့စိတ်ကြီးလဲစိတ်ကြီးတာပေါ့ဗျာဘာလို့ကွာဟုတ်ကဲ့ဓမ္မနဲ့အာရမအကိုသိတယ်သိတယ်နော်ဓမ္မနဲ့အာရမအကိုသိတယ်နော်မသိတော့ဘူးဘလို့မှမပြောင်းနိုင်လို့အဲ့ဒါကျွန်တော်မှတ်ချက်ပဲဗျာနော်